ီးတို့မနေ့ကတော့သာသာလေးနေထာကထာမှာလာတဲ့ယသိတိအကြောင်းကိုသီလခန္ဓာကထာမှာလာတဲ့အဘဒ္ဒအဘဒ္ဒသုံးမှာလာတဲ့သီလခန္ဓာကထာအဘဒ္ဒသုံးမှာလာတဲ့ယသိတိရဲ့အကြောင်းရှင်မျိုးကိုပြောပြတဲ့အခါမှာဒီနေ့သောတာနိဗ္ဗာန်ထာကထာဟိရိသုအဖွဲ့မှာလာတဲ့ယသိရှင်မျိုးအကြောင်းကိုပြောရမယ်ဆိုလို့ရှိရင်ယသိရှင်မျိုးရှိတယ်နံပါတ်1ကတော့သာဗုဒ္ဓပရိယယသိနံပါတ်2ကတော့ဥစ္စာစီယယသိနံပါတ်3တမ္ပတကာလိကယသိနံပါတ်4အနက္ခိပက္ခိကယသိနံပါတ်5အယမௌထိကယသိနံပါတ်6ဒန္တလူယကယသိနဲ့နံပါတ်9ဘောဓဖတိကယသိနံပါတ်8ဝဏ္ဏတမௌထိကယသိဆိုပြီးတော့အဲ့ဒီလိုယသိရှင်းမျိုးရှိတယ်နံပါတ်1ဖြစ်တဲ့သဗ္ဗုဒ္ဓပရိယယသိဆိုတာဘာနဲ့လာတာတူလဲဆိုရင်သာမယဒီနေ့တကွာရှင်းသိပြုပြီးတော့လက်ထုံးနဲ့ကုံသွဲတဲ့စာကြီးလို့ပြန်အသက်မွေးကြတဲ့ကိနိယယသိစတဲ့ပုဂ္ဂိုလ်တွေလိုပဲသူတို့ဟာအဲဒီလိုအိမ်အောင်သားမွေးလုပ်ပြီးတော့မှလက်ထုံးချင်းကုံသွဲချင်းစတဲ့အလုပ်တွေကိုလုပ်ပြီးတော့အသက်မွေးကြတဲ့ယသိတွေကိုသဗ္ဗုဒ္ဓပရိယယသိလို့သူတို့ခေါ်တယ်အဲပြောရမယ်ဆိုလို့ရှိရင်တော့ရှင်တော်ကအကြီးကြီးရန်နေလို့ပဲသဗ္ဗတပရိယယသိတွေနံပါတ်1ယသိကတော့ဥစ္စာသတိယယသိဆိုတာကမြို့တကားဝမှာမြို့ဝင်ဝါဝမှာအကြောင်းတရားလေးတွေဆောက်အကြောင်းတရားလေးတွေဆောက်ပြီးတော့မင်းပုံနာတို့ရဲ့ဒါငယ်ဒီဝန်တန်းတွေရဲ့ဒါငယ်ဒီစသည်တွေကိုအတ္တပညာတွေသင်ပေးပြီးတော့ဘေဒင်းတို့စသည်ဖြင့်အဲ့ဒီအတတ်ပညာတွေသင်ပေးပြီးတော့ရှုံွေတွေကိုတော့သူတို့ကအလူမခံဘူးဘာလို့အလူခံလဲဆိုတော့စားဖို့သားဖို့နှမ်းပဲဆန်းစားတဲ့သူတော်ကောင်းတွေနဲ့အဆက်တဲ့ပစ္စည်းတွေကိုခံယူပြီးတော့သုံးဆောင်ပြီးတော့မှယသိရန်ပြုတဲ့ယသိတွေကိုတော့ဥစ္စာစီးရယသိလို့သူတို့ခေါ်တယ်အခုခေတ်မှာတော့ဘာနဲ့လာတဲ့တူလဲဆိုလို့ရှိရင်မာယာနာဘုရားကြောင့်နေမှာလို့ပဲဒီလိုမာယာနာဘုရားကြောင့်နေမှာအဲ့ဒီရှင်တော်ကရှင်မင်းနေရှိတဲ့အခါမှာရှင်မင်းနေရဲ့သားရသမီးတွေကိုပညာသင်ပေးပြီးတော့ရှင်မင်းနေရဲ့ဒီဥဇောရယာကိုခံနေတဲ့ယသိမျိုးတွေလို့ပေါ့ဥဇာစရိယယသိလို့ခေါ်တယ်နံပါတ်3ကတော့အစာစားတဲ့အချိန်မှာဆားရောက်လာတဲ့အစာအာဟာရကိုတာခံယူမြတ်တာတဲ့ယသိတဲ့ဘာမှသူကလေရသားမွေးလေရလေရလုပ်ကံပြီးတော့အိမ်တော်သားမွေးလုပ်လည်းမလုပ်ဘူးအဲအဆက်တဲ့ပစ္စည်းဆန်းစီစသည်ဖြင့်ဒါတွေကိုလည်းအမှုမခံဘူးစားစားရရောက်လာတဲ့အခါမှာဒီအာဟာရကိုလက်ခံယူပြီးတော့စားသုံးတဲ့ယသိမျိုးကိုသမ္ပတ္တကာလိကယသိတဲ့ဒါတွေကတော့ဘုန်းကြီးတို့ဘာနဲ့လားစရံတူလဲဆိုရင်ဒီအခုခေတ်မှာရှိနေတဲ့ယန္တာမဏိတွေနဲ့ခက်ဆင်စင်ပါပဲနံပါတ်၄ကတော့မီးပြမပဲမချက်တဲ့ဒီသတိသရွက်တွေပေါ့မီးလို့လို့ခေါ်မှာပေါ့အခုခေတ်မှာဆိုရင်တော့တော်ရမှာနေပြီးတော့တချို့ရဟန်းတော်တွေမီးလို့စားတယ်ဆိုပြီးတော့မီးပြမချက်တဲ့အသီးရွက်တွေကိုသာလိုက်စားပြီးတော့မြတ်တာအောင်နေတဲ့ယသိမျိုးကိုတော့အနက်ကိပက္ခိကယသိတဲ့အဲ့ဒါသတိတွေပဲစားပြီးတော့နေတဲ့ယသိမျိုးအဲ့ဒီဟာမျိုး Now နံပါတ်5ယသိကတော့ဟိုကုမာရှိနေတဲ့ဒူတွေကြောက်ခဲတွေပဲခုတ်တွေဓာတ်တွေသာဒီဖြင့်ခုတ်လို့ရတာတွေကိုကင်ဆောင်မိလက်တယ်ပြီးတော့ဆာလောင်တဲ့အခါမှာမိမိရောက်တဲ့ရက်ဒေသတွေမှာအဲ့ဒီသစ်ပင်အခောက်တွေကိုခွာပြီးတော့စားသားစားပြီးတော့ဥပုသ္တိလာတွေစောက်တည်ပြီးတော့ပြမစုတရားလေးကဘာကိုပွားများတဲ့ယသိတွေကိုတော့အယမௌထိကယသိလို့ခေါ်တယ်ဘုရင်တို့ဒါကတော့သစ်ခောက်တွေကိုသာခွာပြီးတော့စားကြပြီးတော့ဥပုသ္တိစောက်တည်တဲ့ပြမစုတရားတွေကိုပွားများတဲ့ယသိတွေပေါ့ရမောတိကယသိလို့ခေါ်တယ်။နံပါတ်6ကတော့သူတို့ကြောက်ခဲလို့ဓာတ်တို့လမ်းလေးစသည်ဖြင့်ဟိုမကင်ဆောင်မဲနဲ့လက်လေပြီးတော့ဆောင်းဆောင်လို့ရှင်သစ်ပင်ရောက်မှာပဲအဲဒီသစ်ပင်ရဲ့အခောက်တွေကိုသွားဖြင့်ကိုက်ကိုက်ပြီးတော့ခွာပြီးတော့ဒီအခောက်တွေကိုခွာပြီးစားတဲ့ခွာပြီးစားတဲ့သို့တော်လည်းပဲသူကဥပုသ်ဆောက်တည်တဲ့ပြမစိုးတရား၄ပါးနဲ့ကျင့်ညာပွားများတဲ့ယသိကိုတော့ဒန္တလူရကယသိလို့သူတို့ခေါ်တယ်။သူကဒါလေးတော့ဒီလိုကိုင်းပြီးတော့မသွားဘူးအဲ့ဒါဒါနလူရကရသည်သူသွားနေပဲဒီခုနှစ်အခေါက်တွေကိုခွာစားတယ်ပေါ့
ဥမာဘာနဲ့လာတဲ့တူတဲ့ဆိုရင်ဟိုကြံရိုးတွေပါလေကြံဒီပါလေကိုစောက်တဲ့ရေသိပြိုးတွေလို့ပေါ့ကြံဒီပါလေစောက်တာတော့အခောက်တွေခွန်နေစားတဲ့ဟာလေနောက်ကနံပါတ်ခွန်ကတော့ဘာနဲ့ပြောရမလဲဆိုလို့ရှိရင်တောအုပ်ထဲမှာရှိတဲ့ရေကန်ဒီပါလေကိုတောအုပ်တွေကိုမိပြီးတော့ရေအိမ်မှနေတဲ့ပုံကိုဖြစ်နေရှင်လေအဲ့ဒီကြားရေအိမ်ထဲကကြားဆွဲတွေကြားရိုးတွေဒါဒါလေးကိုရစားတယ်အဘိတော်ဝိတ္တန္တရာမင်းစားတဲ့ရသေးတွေလိုပဲဝိတ္တမန္တရာမင်းတို့တော်ထွက်တဲ့ခါကျတော့အဲဒီဈာယောဈာဝေဒီကိုစားတယ်တောမှနေတဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းပဲတောထဲမှာတောထဲမှာရှိနေတဲ့အပွင့်ဉာဏ်တဲ့ခါမှာအဲဒီအပွင့်တွေကိုစားတယ်အတိဉာဏ်ကမ္မအတိတွေကိုစားတယ်အတိဝင်မရှိတဲ့ခါမှာအာရတဘာအာရအတွက်ရတဘာမသွားဘဲနဲ့ရုပ်သဖြင့်သစ်ပင်ရဲ့အပွေးသစ်ပင်ရဲ့ဒီအပွေးဆိုတာဒီခွန်ရဲ့အပြစ်မဲ့မှာရှိနေအပွေးတွေကိုစားပြီးတော့ဥပ္ပဒေန်စားပြီးပြီးတော့မြေမစိုးတရား၄ပါးကိုကျင့်ကြံပွားများတဲ့ယသိကိုပောတဖလိကယသိလို့ခေါ်တယ်ဘုန်းကြီးတို့တရားတော်သူတော်ကောင်းကြီးတွေဒါမျိုးတွေတော့လုပ်ကြတယ်။ယေနေမှာနေလို့ရှိရင်ကြာွယ်လေးစားတယ်။ဒေါ်ရမနေဒေါ်ရရဲ့သတိလေးသဘွဲ့နေအဲဒါတွေကိုစားတယ်။အဲစားစရာမှမရှိတော့ဘူးဆိုရင်တော့သစ်ပင်ရဲ့အပွေးတွေကိုစားပြီးတော့ဥပ္ပဒေန်စားပြီးပြီးတော့မြေမစိုးတရား၄ပါးပွားများတဲ့ယသိတွေပောတဖလိကယသိလို့ခေါ်တယ်။နံပါတ်6ကတော့အညာကနေပြီးတော့ရွဲ့ရော်ဒီရင်းရော်ပြီးတော့မြေမြမှာကြွေကြနေတဲ့သိရွက်ဒီကိုသာစားပြီးတော့ဥပုသ္တရင်စောက်တည်ပြီးတော့ပြေပြေစိုးတရား၄ပါးကျင့်ကြံပွားများတဲ့ကောင်းမှုပြုတဲ့ယသိတွေကိုတော့ဝဏ္ဏတမုဋ္ဌိကယသိလို့ဒီလိုခေါ်တယ်ဝဏ္ဏတမုဋ္ဌိကယသိသူကကြွေကြတဲ့သိရွက်ဒီကိုသာလင်စားတယ်မြေမြမှာကြွေကြနေတဲ့သိရွက်ဒီကိုဒါစားတယ်ပေါ့လေအဲ့ဒီရသေရှင်မျိုးတဲ့မှာတော့ဒီအစဉ်လိုက်ပြောမယ်ဆိုရင်ပရမရသေတဲ့ဒုတိယရသေကမြတ်တဲ့ဒုတိယရသေတဲ့တတိယရသေတွေကမြတ်တဲ့တတိယရသေတဲ့သရုပ်ထရသေအဲ့လိုလိုရှင်းရှင်းရသေတွေတဲ့နောက်နောက်ရသေတွေကပို့ပြီးတော့အကျင့်မြတ်ကြတယ်တဲ့အဲ့တော့ဒီလက်ကအထကရာသောတာတိပအထကရာမှာလာတဲ့ဒီရသေရှင်မျိုးအဲ့ဒီရသေရှင်မျိုးတဲ့မှာဝိရုကိနိယယသိလို့သဗ္ဗတပရိယယသိပေါ့ကိနိယယသိတွေလို့သဗ္ဗတပရိယယသိကိုထားပြီးတော့သာမယာတွေနဲ့အတူတကွနေပြီးတော့ယသိယံပြုတဲ့ယသိကိုထားပြီးတော့ကျန်တဲ့ယသိ9မျိုးဆိုတာကမိမိတို့စွမ်းနိုင်မြတ်ဥပုသေသောက်တည်တဲ့ဗျမစုတရားတွေဟောပွားများတဲ့ပုဂ္ဂိုလ်ဖြစ်တဲ့တွေကြောင့်သူတို့ကိုယ်တော်သူတော်ကောင်းဖြစ်သတ်မှတ်ကြတယ်အဲဒီသဗ္ဗတပရိယယသိကြတော့သူကတော့သူတော်ကောင်းလို့ပြောလို့မရဘာလို့လဲဆိုတော့ကာမဂုဏ်စိစိန်တွေကိုခံစားတာ။ဒါကြောင့်မလို့ဒီယသိတွေကိုဣတိလို့လည်းခေါ်တယ်တာဝတလို့လည်းခေါ်တယ်တဲ့။အဲ့ဒီစကားလုံးကဣတိနဲ့တာဝတဆိုတာအတူတူပဲ။ဣတိဆိုတာဂုံကျေးဇူးကိုရှာမိတဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရတယ်။တာဝတကလည်းအကျင့်တရားတွေကိုအားထုတ်တဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်ရတယ်။ဣတိဆိုတာနဲ့တာဝတဆိုတာမနေ့ကဘုန်းကြီးတို့ပြောခဲ့ပြီးဣတိဖြစ်လာတာဣတိကနေယသိဖြစ်လာတာကိုမကတိဝနင်္ဂမှာဆရာမကြီးကရေးပြထားတယ်သရဏီတွေလည်းဣတိဆိုတာကကိုကျေးဇူးကိုဆရာမိတတ်တဲ့ပုဂ္ဂိုလ်ဘာကုန်းနေလို့သီလဆက်တဲ့ကုန်းနေတာပတာဆိုတာလည်းအကျင့်တရားတွေအဆောက်တွေတဲ့ပုဂ္ဂိုလ်ဘာတရားတွေတော့ကိုကျင့်သီလတွေစင်ကြယ်ပြီးတော့သီလသိက္ခာသမာဓိသိက္ခာတွေရအောင်ကျင့်ကြံကြိုးကိုအားထုတ်တဲ့ပုဂ္ဂိုလ်တွေကိုဒီမှာဣတိနဲ့တာပတာလို့ခေါ်တယ်ဘုန်းကြီးတို့ဒီသူမေရာရှင်ယသိယသိဖြစ်တဲ့နေရာမှာတော့ဘုရားတို့သီလကံအဋ္ဌကထာကယသိရှင်မျိုးတို့ထဲမှာသူဘာယသိဖြစ်လဲလို့မေးတဲ့အခါကျတော့စတုဒ္ဓမြောက်ဖြစ်တဲ့အသာမပါကယသိတဲ့အသာမပါကယသိဆိုတာတဲမြောက်တော့သူကဖြစ်သေးတယ်ဘာလို့လဲဆိုတော့အသာမပါကယသိဆိုတာတော်တဲ့တောင်ထဲမှာနေပေမဲ့လို့နာရက်ဒီမှာတော့ရှစ်ခုမြောက်ဖြစ်တဲ့ပန္နုပလာတိကယသိဖြစ်တယ်တဲ့ပန္နုပလာတိကဆိုတာမနေ့ကပြောခဲ့ပြီးပြီအာသမဘာကယသိရတော့တရက်ပဲဖြစ်တယ်။ဇန်နရက်ဒီမှာတော့ပန္နုပလာတိကယသိဆိုပြီးတော့အဲ့ဒီလိုပန္နုပလာတိကယသိဖြစ်တဲ့အကြောင်းတွေကိုလည်းဘုန်းကြီးတို့မနေ့ကပြောပြပါပြီ။အလိုလိုကျွေးကြတဲ့အသီးရွက်တွေကိုသာစားတယ်။ပထမတရက်ကတော့သူကရှားပြီးတော့စားသေးတယ်ပေါ့နော်။သို့တော်လည်းပဲနောက်ရက်ဒီမှာတော့သူမစားတော့ဘူးအဲ့ဒီလိုဟာမျိုးမစားတော့ပဲနဲ့နေတယ်။ဒါကြောင့်မလို့အာသမဘာကယသိတရက်တော့ဖြစ်လိုက်သေးတယ်။ရှင်သိကိုယ်တိုင်ချက်စားတာသိမ်ပြီးတော့မသိတော့ဘူးဆိုတော့ရွာရဲကိုဆွံပြီးတော့ရွာရဲဝင်ပြီးတော့ဘုန်းကြီးတို့
ရဟန္တာငါတော်တွေဆုံးခံသလိုပဲဆုံးခံကြွပြီးတော့မှအဲ့လိုစားတော့တာဒါတည့်ရက်ပဲနောက်ရက်တည်ကြတော့သူကအဲ့လိုမဟုတ်တော့ဘူးဒီသူများဆုံးခံစားနေရတာကအလို့လျှောက်တယ်ဆိုပြီးတော့အဲ့ဒီရသေးမလို့တော့ပဲနဲ့ဘာလို့တလဲဆိုတော့ရှင်သူကဘန္ဓုပလာတိကယသိတဲ့ကြွေးကြတဲ့အသီးရွက်တွေကိုသာစားတဲ့ဘန္ဓုပလာတိကယသိလို့သွားတယ်ဒါကြောင့်မလို့သောတာပိပအထာကရံနဲ့သီလခန္ဓာဝကအထာကရံမှာလာတဲ့ယသိတဲ့မှာကသောတာပိပအထာကရံမှာလာတဲ့ယသိရှင်မျိုးနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဝဏ္ဏတမောတိကယသိဆိုပြီးတော့ခုနဘန္ဓုပလာတိကယသိနဲ့အတူတူပါပဲဘန္ဓုပလာတိကယသိနဲ့ဝဏ္ဏတမောတိကယသိဆိုတာဒါသူ့ရဲ့ပုံစံချင်းတူတယ်ဒါပြန်ဘုန်းကြီးတို့ယသိကိုပါဠိလိုခေါ်တာပေါ့လေဝါစီယသိကိုပါဠိလိုဟာဘလို့ခေါ်လဲဆိုစတိလဆန်ကျင်ရှိတဲ့ပုဂ္ဂိုလ်ဆန်ကျင်ကိုဆောင်တဲ့ပုဂ္ဂိုလ်လို့ဒီလိုပြောကြတယ်ဒါပြန်ဆန်ကျင်ရှိတဲ့ပုဂ္ဂိုလ်တွေဆန်ကျင်ကိုဆောင်တဲ့ဆိုတာကသူတော်ကောင်းတွေလည်းဆန်းကျင်ရှိတာပဲဆန္ဒတွေထောက်တာပဲလူယုံမာတွေလည်းပဲခုခေတ်မှာကြီးမယ်ဆိုရင်သူတော်ကောင်းဖြစ်ဖြစ်သူယုံမာဖြစ်ဖြစ်ဆန်းကျင်လေးတွေကိုဆုထားတာကယသိလို့ခေါ်လို့မရဘူးသူတော်ကောင်းဆိုတဲ့အ내တွေသာမကသူယုံမာဆိုတဲ့အ내တွေပါဒီရနိုင်တယ်တဲ့စတိလာနဲ့ဇဒရဆိုတာစတိလာကလည်းဒီဆန်းကျင်ရှိတဲ့ပုဂ္ဂိုလ်ဇဒရကလည်းဆန်းကျင်ကိုဆောင်တဲ့ပုဂ္ဂိုလ်ဆိုတဲ့အတွက်ကြောင့်လူယုံမာရောသူတော်ကောင်းရောသူယုံမာရောနှစ်မျိုးလုံးကိုဟောနိုင်တဲ့အတွက်ကြောင့်ဘုရားတို့မကရအဘိဓမ္မာမကရအဘိဓမ္မာခါရမ440မှာတော့ဇတိလနဲ့ဇဒါရဆိုတဲ့နှစ်ပုဒ်ကိုဒါနဲ့ထည့်သွင်းတာလဲဆိုတော့အစီလကတက်ကရုံဆိုတဲ့ပြည့်ရဲ့ပုဒ်တွေနဲ့အဲ့ဒီမှာရေးထားတယ်အဲအစီလကတက်ကရုံနေနဲ့အတူတူပဲတဲ့ဇတိလနဲ့ဇဒါရဟာဤသည့်နဲ့ဒါသနှစ်ပုဒ်ကိုတော့မဂ္ဂဗိဒ္ဓ433မှာယဟယဟောပရိယေရီနဲ့တဆက်တည်းထားတဲ့အတွက်ကြောင့်တပဒနဲ့ဣတိဟာယသိယံလို့ရဲ့ဟောတဲ့ပရိယေပဲလို့ဒီလိုမှတ်သားမယ်။နောက်တစ်ခါဒီရှိသေးတဲ့အခုခေတ်မှာပပိစ္ဆာဆိုတဲ့သကလုံးနဲ့ပတ်သက်ပြီးပပိစ္ဆာဆိုတဲ့ရှင်ပြုတာကိုရှင်းစရာတကပပိစ္ဆာကိုရှင်းပြတယ်လို့ဒီလိုသုံးတော့ကြတယ်။ရှင်ပပိစ္ဆာဆိုတဲ့ဟာကအတက်ပြန်မယ်ဆိုရင်လူဝကြောင်ပေါ့လေဝကြောင်ဝတဲ့လူဖြစ်ကိုရှမ်းခွာတော့ဘပိစလို့ခေါ်တာလူပုံစံနေမနေတော့ဘူးလူလိုမနေတော့ဘူးလူလိုမထိုင်တော့ဘူးလူလိုမပြောတော့ဘူးရှင်ပြုတယ်ဆိုတာကဒါနားလဲအောင်ပြောပြတာလူဝတဲ့လူဝတဲ့ဝတဲ့ဝကြောင်ဝတဲ့လူဖြစ်ကိုရှမ်းတာကြောင်ကြောင်ကြားကြားလေးဝတ်တော့ဘူးအဲ့တော့ရှင်ပြုတာက၃မျိုးရှိသေးတယ်နံပါတ်၁ကဣတိဘပိစတဲ့ရှင်ရသိပြုတယ်ခုနပြောသလိုတော့ခြာဣတိဆောင်းပြီးတော့ရှင်ရသိပြုတယ်သမဏဘပိစတဲ့ဒါကတော့ရှင်ယဟပြုတယ်ဘုရားတို့သမဏဘပိစဆိုတာကယဟန်ခန္ဓာပေါ့သမဏဘပိစရှင်ယဟပြုတယ်နောက်ကသာမဏေရဘပိစတဲ့ရှင်သာမဏေပြုတယ်အဲ့ဒီ၃မျိုးထဲမှာဒါဘပိစက၃မျိုးရှိတယ်တဲ့အဲ့ဒီ၃မျိုးပြတဲ့အချိန်မှာရှင်ယသိရဲ့ရှင်ယရဲ့ရှင်သာမဏေရဲ့ဆိုပြီးတော့ဘပိစတရာကအဲ့ဒီအ내၃မျိုးထွက်တယ်ဆိုတဲ့အကြောင်းလေးကိုဒီမှာဘုရားတို့ရှင်းပြထားတယ်ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့ဒီဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဒီဘုရားလောင်းသူတော်ကောင်းကြီးသူ့မိသားရေးသူ့မိသားရေးတဲ့ဟာမနေ့ကပြောတဲ့အတိုင်းပဲအိုးဒီကြောင်းကနေနေလို့ရှိရင်တော့ငါဘယ်လိုမှဒီကြောင်းမျိုးကိုတာယာမှာဖြစ်နေတဲ့အတွက်ကြောင့်ဒီကြောင်းတွေကိုတာယာနေလို့ရှိရင်တော့ငါဒီဘဝကနေပြီးတော့လွတ်တော်မှာမဟုတ်ဘူးဆိုတော့သစ်ပင်ရင်ကိုနေတယ်တဲ့အဲ့ဒီသစ်ပင်ရင်မှာနေပြီးတော့ခုနပြောတဲ့ယသိတွေနေတဲ့အတိုင်းပဲเนาะအဲ့ယသိတွေနေတဲ့အတိုင်းပဲဒီသစ်ပင်ရင်တွေမှာနေပြီးတော့သစ်ပင်ရင်ရဲ့ခုံတွေကိုဂုံဆယ်ပါပေါ့အဲ့ဒီသစ်ပင်ရင်မှာဟိုပင်နေလိုက်ဒီပင်နေလိုက်စသည်ဖြင့်အဲ့ဒီလိုသစ်ပင်တွေမှာမိပြီးတော့နေရတဲ့အခါမှာဘုရားတို့မြတ်စွာဘုရားအလောင်းဖြစ်တဲ့သူ့မိသားယသိကြီးဟာစိတ်ထဲမှာအဲ့လိုပေါ့ဒီယသိယံဖြစ်တယ်ဆိုတာကငါသန္တရာမလွတ်မြောက်ဖို့ရန်အတွက်ထွက်တာပဲလူစည်းစိမ်တွေကိုခွာတယ်ဆိုတော့အဲ့ဒီခါမှာဒီအလိုလိုကျွေးကြတဲ့သီးသီးတွေကိုစားသုံးပြီးတော့ရှောင်းလျောင်းဆက်ခြင်းလည်းမပြုဘူးအဲထိုင်းနာနဲ့ရထားနဲ့ပဲသွားတယ်ဆိုတော့
နေသည့်ဒုတင်နေစပြီးပြီးတော့ဣရိယာပုသုံးပါးနဲ့ကမ္မထအလုပ်တွေကိုနေညာမနာကျူးစာအာထုတော်မူလိုက်တာခုနှစ်ရက်အတွင်းမှာသမဘာ၈ပါးလို့ခေါ်တဲ့လောကီသံ၈ပါးနဲ့အဘိညာဉ်၅ပါးကိုရသွားတယ်။အဲလိုရတဲ့အခါကျတော့မြတ်စွာဘုရားကရှင်သာရိပုတ္တရာရှောက်ထားတဲ့အတွက်ကြောင့်မြတ်စွာဘုရားကโอ้กบิโลนี่พี่รอเปลี่ยนรอเปลี่ยนพี่รอจั่วรอมูแต่คําปรมาจิตจั่วรอมูแต่คําอลองรอตุเมราปัญญาชีจีอลุเป้เนี่ยเชิงก็ซะพี่รอเยยะติยะพี่รอเบญญะตมะปัตติยะหิไดอองพุทธเวสัตตอฤโหหาหิโลหอดเอวาสังฆายิตวานะเนกาโกติตตันตนะนาถานาถานังตัตวานาหิโมตมุปากะเมจิตตะตาริพุทธราเตဘုရားအလျာငါသူမိရာပညာရှိသည်တော်တော်ဖို့ရာအဲ့ဒီလိုကြံစီတွေကြံပြီးတော့ဂတိအယမကမြလာစွာသောဥစ္စာစုကိုကိုဘုရားရှိသောသူတွေရောဖြစ်စေလိုခြင်းတဲ့ပုဂ္ဂိုလ်အာဟုအာထာယာရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အာဟုအာထာယာမရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်လိုခြင်းတဲ့ပုဂ္ဂိုလ်တွေကိုလိုခြင်းတဲ့အသောဆောင်တွေကိုပြည့်လူပြီးတော့ဟိမဝန္တာသို့သွားခဲ့ပြီတဲ့ယမဝန္တသာဝိတုရိဓမ္မိကောနာမပပတောအတ္တမောသူကတောမရှံပါဏတာလာသူမာပိတာတဲ့ခြေတသာရိပုတ္တရာငါဘုရားအလောင်းသူမေရာယတိတိယမဝန္တာတောဤမနီးမွေးသောအရမရှိသူတော်ကောင်းများ၏ကျင့်ထုံးဤတိုင်းကြာတရားကျင့်ရာဖြစ်တဲ့အတွက်ကြောင့်ရှေ့သူတော်ကောင်း၏အဆက်ဆက်တရားကျင့်ရာဖြစ်တဲ့ဓမ္မိကညီရှိတယ်တောင်းရှိတယ်တဲ့ဓမ္မိကသူတော်ကောင်းတရားတွေဒီတောင်းမှာပဲသူတော်ကောင်းတရားတွေကိုကျင့်သုံးကြတယ်ရှေ့ရှေ့သူတော်ကောင်းတွေဒါကြောင့်မလို့အဲ့ဒီတောင်းကိုဓမ္မိကတောင်းလို့ခေါ်တယ်အဲ့ဒီဓမ္မိကတောင်းဆိုတာရှိတယ်တဲ့အဲ့ဒီဓမ္မိကတောင်းရံမှာ၅ရဲ့အကြောင်းသင်ကအရင်ကိုတောင်းစွာပြုအပ်ပြီးတဲ့တောင်းစွာပြုရတယ်ဆိုတာကဒီနေရာမှာဘုရားအောင်ကဝိသုယုံနတ္တဖန်ဆင်းပြီးတော့ဉာဏ်မင်းကစေခိုင်းလို့ဝိသုယုံနတ္တဖန်ဆင်းတာကိုငါငါဒီကြောင်းသင်္ကန်းရံကိုကောင်းစွာပြုအပ်ပြီလို့ပြောတာဘုရားလောင်းကိုယ်တိုင်ဆောက်တာမဟုတ်ဘူးသေရမှုဇေယျကိုကောင်းစွာဖန်ဆင်းအပ်ပြီစေကမတ္တာမပေသိံပိစံဒောသာဝိဝိစိတံအတာကုဏသမှုပေတံအဘိညာဗလမာရိနဲ့ချေသာသာရိပုတ္တရာငါဘုရားလာသူမိရာယသိသည်ထိုဓမ္မိကတောင်းရံမှာအပြစ်၅ပါးမှကင်းတဲ့ဈဉ္ဉံကိုဖန်ဆင်းအပ်ပြီတဲ့ပြင်၅ပါးမှာကင်းတဲ့ဖန်ဆင်းဈဉ္ဉံဆိုတာလည်းဘုန်းကြီးတို့ပြောခဲ့ပြီဈဉ္ဉံပြည့်၅ပါးကိုတမနာသူက၈ပါးလို့ခေါ်တဲ့ရဟန်းပြုအချင်းရဲ့အကျိုး၈မျိုးနဲ့ပြည့်စုံစေနိုင်တဲ့သင်္ကန်းအကြောင်းကိုလည်းဖန်ဆင်းခဲ့ပြီတဲ့ဖန်ဆင်းတယ်ဆိုတာငါဘုရားဖန်ဆင်းတာမဟုတ်ဘူးဝိသုယုံနာတာဖန်ဆင်းတာပြောတာဒီကြောင့်မှာပင်ယသိယံပြုပြီးတဲ့အခါမှာနောက်ခါမှာငါဒီဘိညာဉ်၅ပါးတမပါ၈ပါးတို့ကိုဖြစ်စေဖို့ရဝိပဿနာဘာဝနာကိုဆောင်ခဲ့ပြီးတာကတံပဇာယိတတ္တနောဝါဒောတာမှုပါကံတံဝါကာစီရဏိဝါတိသိံဒွါရတ္တာကုဏမှုပါကမံစေတသာရိပုတ္တရာတဲ့ငါဖျားလျာသူမေရာသည်ဤကြောင့်သင်္ကန်း၌အပြစ်၉ပါးရှိတဲ့အပြစ်၉ပါးရှိတဲ့လူလူတို့ရဲ့ဝတ်တဲ့ဝိယုံဝိယုံခဲ့တဲ့ဝေလဲတော်ပစုလို့ခေါ်တဲ့ပစုအစုံကိုဆွခဲ့လေးပြီးဂုံကျေးစုတစ်ဆက်နှပါနဲ့ပြည့်စုံတဲ့ရှောတိသင်္ကန်းအဲရှောတိသင်္ကန်းတို့ရဲ့ဂုံဆိုတာဆက်နှမျိုးရှိတာပြောခဲ့ပြီးပြီးအဲဒီကောင်ရှုံရှောတိသင်္ကန်းဂုံဆက်နှပါနဲ့ပြည့်စုံတဲ့ရှောတိသင်္ကန်းကိုဝိယုံဆင်းမြန်းခဲ့ပြီးတဲ့ဒါတော်သားသမဂေနံပဇာဟိဘဏတာရကံဥပါကမေရောဂါမူလကုဏီတတဟုပါကထံစေတသာရိပုတ္တရာတဲ့ငါဘုရားလေးဟာသူမေရာသည်အပြစ်ရှိပါနေရောပြောင်းသည်တိရသမိုးဇေယကိုပယ်ဆွခဲ့ပြီ။အိုးဒီတဲ့အကြောင်းဒီမှာနေရတာအပြစ်ရှိမျိုးတွေဖြစ်နိုင်တယ်ဆိုပြီးတော့အဲ့ဒီအပြစ်ရှိပါနဲ့ကင်းတဲ့နေရာကိုငါနေမှာပဲဆိုပြီးတော့ဘုန်းကျေစု၁၀ပါးနဲ့ပြည့်စုံတဲ့တပင်းရင်းမှာငါကတ်နေခဲ့ပြီတဲ့ဝါဒီတံရောပိတံဒိညာပဇဟိနိရဝနိရဝသေတတော်အနေကာကုဏသမ္ပန္နဘောဓဗလမာယိတေစေတသာရိပုတ္တရာငါဘုရားလျာသူမေရာတိစ
ဆိုင်အပ်ပြိုးအပ်တဲ့စဘာမှဖြစ်တဲ့အစာကိုအကျွဲ့မရှိပယ်ဆွန့်ခဲ့ပြီတဲ့များစွာသောဘုန်းကြီးစုနဲ့ပြည်စုံနဲ့အလိုလိုကြွေးကြတဲ့သတိကုန်ကစာကြောင့်ငါစားတော့ခဲ့ပြီယူခဲ့ပြီတဲ့တတဗရဏံမဒဟိနိသစ္စာဌာနစေငမေအဘန္တရမိသရာဟိဘိညာပလပါဏိပါပုနေစေတသာလိဗုဒ္ဓရာတဲ့ငါဖျားဖျားသူမိရာယသည်တိသူရမိကတောင်းရမှာတရားမြတ်လူတန်းနဲ့ကြောင်းသင်္ကန်းအဲ့ဒီကြောင်းသင်္ကန်းမှာတရားဆက်ခြင်းကိုမပြုဘဲနဲ့ထိုင်ခြင်းရက်ခြင်းသွားခြင်းဇင်းညာသွားခြင်းဆိုတဲ့ဣရိယာပုသုံးပါးတို့ဖြင့်ကမ္မထာနဲ့ရှင်းတဲ့လုံလောက်ကိုငါအထောက်ခဲ့ပြီခொနည်းအတွင်းမှာပင်အဘိညာငါစွာအာစွမ်းသူငါရောက်တော်မူခဲ့ပြီလို့အဲ့ဒီအချိန်မှာရှင်သာရိပုတ္တရာတောင်းပါလို့လူရည်နဲ့ဒီပြမာကြီးဆွေတော်မျိုးတော်တွေကိုအဲ့ဒီဘုဒ္ဓဝင်တရားကြီးစဟောတယ်ဘုန်းကြီးတို့ခုနပြောသလိုပဲเจ้าသင်္ကန်းသိရဲ့သိရဲ့ဘုဖြစ်တဲ့ဇေယတိဇင်းညာနေစတာဒီကိုဝိဇယုံနာသားကဖန်ဆင်းပြီပဲလေမြတ်စွာဘုရားကသူမေရာယသိဖြစ်စဉ်အခါကမိမိရဲ့ကောင်းမှုအနုဘောကြောင့်အဲ့ဒီဝိဇယုံနာသားကကြားမင်းစေကန်းလို့ဝိဇယုံနာသားကဖန်ဆင်းပြီးတာကိုပဲတင်းညာသင်္ကန်းကြောင့်စသည်ဖြစ်ပေါ်ခြင်းကိုရည်ညွှန်းပြီးတော့ငါဒီသင်္ကန်းကြောင့်ကိုကောင်းစွာပြုရပြီလို့အစရှိသည်ဖြင့်မြတ်စွာဘုရားကကိုရာပင်ကြောင့်သင်္ကန်းဆောက်လို့ဆောက်အပ်တဲ့သူဟောတော်မူတာဟာစင်စစ်ကတော့သူမေရာကိုယ်တိုင်ဆောက်ရမဟုတ်ပါဘူးဒီစေခြင်းပါတရားမြစေခိုင်းတဲ့အတွက်ကြောင့်ဝိသယုံနာသားကအပြည့်ဆုံးဖန်ဆင်းအပ်တယ်လို့ယုံမှမရှိမှတ်ရမယ်။ဘာလို့လဲ။ဘုရားရှင်ရဲ့သုမေရာယသိရဲ့ဒီတကောအမှုဘောလို့ခေါ်တဲ့ပါရမီတော်ဒီအစွမ်းကြောင့်ဖြစ်ပေါ်လာတာဖြစ်တယ်တဲ့။အဲဒီလိုဘုရားလောင်သုမေရာယသိကယသိတို့ရဲ့သောတာတိုင်သူတော်ကောင်းကြီးရဲ့အဆုံးအမကြီးရဲ့စကားကိုကြားပြီးတော့ဘိညာဉ်စာဘိညာဉ်တရားတည်ဟူသောသာသနာတော်မှာအထွတ်ထည်ရောက်ပြီးတော့သိသိပေါ့ပြီးတော့ပြည်စည်းတို့ပြည်စည်းချင်းတို့ရောက်ပြီးတော့စိုးစမ်းစိုးပိုင်စွာဒီဘိညာဉ်တရားတွေနဲ့နေတော့မူတဲ့အခါမှာတဲ့လောကသုံးပါးရဲ့အကြီးအမှုဦးစီးကောင်းကောင်းဖြစ်တော်မူတဲ့ဒီပင်ကရာမြတ်စွာဘုရားလောကမှာပွင့်ထွန်းပေါ်ပေါက်တယ်ဒီပင်ကရာမြတ်စွာဘုရားပွင့်လာတဲ့အကြောင်းလေးကတော့ဘုန်းကြီးတို့ဒီဘင်္ဂရမြတ်စွာဘုရားရဲ့ဖြစ်တော်စဉ်လို့ခေါ်တဲ့ဘောဓဝင်၂၈ဆုကြတော့ဘုန်းကြီးတို့ဟောမယ်ပေါ့လေအဲ့တော့ဒီဘင်္ဂရမြတ်စွာဘုရားပွင့်လာပြီလို့ပဲဒီလိုပဲအကျိုးအတင်းအတူချုပ်မှတ်ရမယ်ပေါ့ဒီဘင်္ဂရမြတ်စွာဘုရားလောင်ပရိသန်တော်ပရိသန်နေနေတဲ့အခါဖွားမြင်တော်မူတဲ့အခါဘုရားဖြစ်တော်မူတဲ့အခါဓမ္မစကြာတရားဥဒီဟောတဲ့အခါဒီလေးဒါနမှာလောကရကြီးစကြဝဠာတိုက်တောင်တောင်လုံးချင်းစတဲ့ဒီနမိတ်ကြီး32ပါးဖြစ်တယ်။ဒါဖြင့်ဒီနမိတ်ကြီး32ပါးကိုလည်းပဲဘုန်းကြီးတို့ဂေါရမမြတ်စွာဘုရားဝေးဖွားတော်မူတဲ့အခါမှာခုနဖြစ်ပုံတွေကိုဒီနမိတ်ကြီး32ပါးဖြစ်ပုံတွေကိုဘုန်းကြီးတို့အဲ့ဒီကြတော့ပြပြီးတော့ဟောမယ်ပေါ့လေ။အဲ့ဒီနမိတ်ကြီး32ပါးဘုရားလောင်းတော်ကြီးဒီဘင်္ဂလာမြတ်စွာဘုရားဘုရားဖြစ်လာတဲ့အချိန်ဒီ32ပါးသောလက်က32ပါးသောနမိတ်တော်ကြီးတွေကိုအလောင်းတော်သူမေတ္တာရှင်ရဲ့သိဟာမသိဘူးလားလို့မေးစရာရှိတယ်မသိပါဘူးဘာလို့လဲဆိုတော့သံသမပတ်ချမ်းသာမှာစိတ်ရွှေမွေလျော်ဝင်စားနေတဲ့အတွက်ကြောင့်မသိဘူးတဲ့ဒီဘင်္ဂလာမြတ်စွာဘုရားဘုရားဖွားတာလည်းမသိဘူးဘုရားတော်ရတာလည်းမသိဘူးဘုရားဖြစ်တော်မူတာလည်းမသိဘူးနာတကပရိသဏီနေရောင်နဲ့မကဘူးနောက်ဆုံးဓမ္မစကြာတရားဟောပြီးတော့ဘုရားဖြစ်ပြီးတော့ဓမ္မစကြာတရားကိုဟောတာတောင်မှမသိလိုက်ဘူးတဲ့မသိလိုက်ဘူးတဲ့ဒီဘင်္ဂရာမြတ်စွာဘုရားဘုရားဖြစ်ပြီးတဲ့နောက်သူနန္ဒရာမယံလို့ခေါ်တဲ့သူနန္ဒရာမเจ้าမှာဓမ္မစက်အယံမှာဒီဓမ္မစကြာတရားကိုဟောတော်မူပြီးတော့ကလေးတရားသောနတ်တွေကိုတရားရည်အေးတိုက်ကျွေးတော်မူပြီးတဲ့အခါမှာလေးကျွန်းနတ်အောင်ရွာသွန်းတဲ့မိုးကြီးလိုပဲတရားမှုဆွေးပြီးတော့လူတွေနဲ့ဒီမြမာတွေကိလေသာပေါင်းမှအနောက်ဘက်မှလွတ်စေလွတ်မြောက်စေမှုကိုပြုလုပ်တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ဖြီးဒေသာကြီးကြွတယ်အဲ့ဒီအချိန်မှာအလောင်းတော်
သူ့မိသားရှင်သိဟာဒီဝိကရမြတ်စွာဘုရားပွင့်တယ်ဆိုတာကိုမသိနိုင်မဲနဲ့ဇန်သမတ်ပဲချမ်းသာနေပဲနေတဲ့အခါကျတော့တောထဲမှာပဲမွေးလျော်ပြီးတော့နေတယ်ဘုရားပွင့်တာလည်းမသိဘူးဘုရားတရားဟောတာလည်းမသိဘူးအဲ့ဒီလိုတောထဲမှာနေပြီးတော့မြတ်စွာဘုရားရှင်ဘုရားပွင့်တော်မူတာကမှမသိနိုင်မဲနဲ့ဇန်သမတ်ပဲချမ်းသာဖြင့်မွေးလျော်ပြီးတော့နေတဲ့အခါမှာဘုန်းကြီးတို့ဇေဝင်္ဂရာမြတ်စွာဘုရားဟာရဟနာမထေပေါင်း၄သိန်းချံရံပြီးတော့အဲ့လိုရွာစဉ်ကြွပြီးတော့ဒေသစာကြီးကြွတော်မူတဲ့အခါမှာတနေ့တော့ရမဝတီလို့ခေါ်တဲ့ရမပြည်သို့ရောက်ပြီးတော့သုဒ္ဓနာအကြောင်းကြီးမှာသတင်းသုံးနေတော်မူတဲ့အဲ့ရမဝတီပြည်မှာပြည်သူပြည်သားတွေကဒီဝင်္ဂရာမြတ်စွာဘုရားရမရာဝတီပြည်သုဒ္ဓနာအကြောင်းကြီးမှာသတင်းသုံးနေတော်မူကြောင်းကိုသတင်းစကားကြီးကြားရတဲ့အခါကျတော့စီဦးထောဘတ်ဒီမုံမြတ်တဲ့ဆေးပစ္စည်းတွေအဲ့လိုယူဆောင်ကြပြီးတော့နန်းနဲ့အစားပြီးတဲ့ခါမှာပန်းနဲ့ဓာတ်တွေကိုဆွဲကိုင်းပြီးတော့ဒီဝိကရမြတ်စွာဘုရားထာမောက်သွားရောက်ပြီးတော့ရွေကျွေးရှင်ကိုကြပြီးတော့ပန်းနဲ့ဓာတ်တွေပူဇော်တယ်ပန်းနဲ့ဓာတ်တွေပူဇော်ပြီးတော့အပြည့်ချပွားမှလွတ်တဲ့နေရာမှာချင့်ကပ်ပြီးတော့ဘုရားဟောထားတဲ့တရားတော်ကိုနားကြတဲ့အခါမှာနတ်ပြည်အတွက်ဘုရားမှုရှိတဲ့တန်ခါတော်များကိုဆွမ်းလာဖိတ်တယ်ဆွမ်းလာဖိတ်တဲ့အခါကျတော့မြတ်စွာဘုရားကိုလက်ရည်လှည့်ပြီးတော့အဲ့ဒီမှာရှေကိုပြီးတော့ပြန်လာကြတယ်ပေါ့ဒါနဲ့ဒီရမဝရီပြည်မှာပြည်သူပြည်သားတွေကနောက်တနေ့မှာဘုရားရှင်မှုရှိတဲ့တန်ခါတော်လေးသိန်းကိုတခါလဲဒီနေရာမှာဆွမ်းနေကပ်မယ်ဆိုတဲ့အခါကျတော့နောက်တနေ့ရောက်တဲ့အခါမှာမာသရိတာမာအာသရိတာမာဒါနာကြီးလှူမယ်လို့စီရင်တဲ့အခါကျတော့မန္တကနာထိုးတယ်မန္တအတွင်မှာနူးညံ့တဲ့တန်ရှင်းတဲ့ဂျာညိုပန်းကြီးဂျာညိုပန်းပန်းလေးတွေအခုခေတ်မှာလို့ပေါ့ဒီရာသမကပြီးတော့သဲပြူခင်းရာသမကပြီးတော့အဲ့ဒီမှာဂျာညိုပန်းလေးတွေဖြတ်ခဲ့တယ်နန်းသားမျိုး၄ပါးနဲ့ပြည့်စုံတဲ့လားလေးတွေနဲ့အပြည့်ပြည့်ပြုတယ်ပေါက်ပေါက်စုပ်လေးတွေပေါ့လေအဲ့ဒီပေါက်ပေါက်စုပ်ပါတဲ့ရင်နှက်ကောင်းတဲ့ပန်းတွေကိုဖြတ်ခဲ့တယ်ဒါမန္တရဲ့၄တောင်မှာအဲ့ဒီမန္တရဲ့၄တောင်မှာလည်းပဲလာတဲ့လူတွေချိုးချိုးသားသားနဲ့ရေရီတောက်ရအောင်ကိုချုံမြင်းအင်းများတဲ့ရေဝတီတီထားတယ်ဘုရားတို့ဒီမှာလည်းပဲစိမ့်စုနေတဲ့ငပြောရွက်တို့ဖြင့်ဖုံးဝန်းခြင်းငပြောရွက်ဆိုတာရာသမကားတယ်ဆိုတာအဲ့ဒီဟာတွေကဘုရားတို့မြန်မာနိုင်ငံမှာအခုဒီဘင်္ဂရာမြတ်စွာဘုရားကြွလာတဲ့ခါကျတော့အငပြောရွက်နေတဲ့ဒေယနေပြီးတော့ပူဇော်တဲ့ဟာမျိုးငပြောပင်နေတဲ့ပူဇော်တဲ့ခါမျိုးဒါအိန္ဒိယမှာလည်းထောက်ဆန်ရှိတာပါမန္တရဲ့အထက်မှာမျက်နှာချက်တွေကျဲပြီးတော့ရွှေကျဲတို့ငွေကျဲတို့ဗရမကျဲတို့စီချဲတွေပန်းတို့နတ်သားဆိုင်ပန်းနတ်သားဆိုင်ယန္နာပန်းဆိုင်နေနဲ့အစောစောဟိုးချိတ်ဒီချိတ်ချက်ပြီးတော့မန္တကြီးကိုတကားလေပြင်ဆင်ကြတဲ့အခါကျတော့ဘုန်းကြီးတို့ရမဝတီတပြည်လုံးတန့်ရှင်းအောင်ဆိုပြီးတော့တပြည့်လှည့်ကြတဲ့အခါမှာဘာဖြစ်လဲဆိုတော့ငပြောပင်နေတဲ့ပန်းတွေဟာအသေးသေးနဲ့ပန်းလေးနဲ့ဝဝေးဆာဆာစိုက်ပြိုးပြီးတော့တန်သာစင်သားတဲ့ရေဝတီနဲ့တီးထားတယ်တကောကောကမလေးဘွားလို့ခေါ်တဲ့တကောကောကမလေးဘွားတွေစိုက်ထူးခြင်းနေပြုကြတယ်မင်းလမ်းမရဲ့ဟိုဘက်ဒီဘက်ဝဲရနှစ်ဖက်မှာလည်းတင်းနေနေကလကားလေးပေါ့လေအခုခေတ်မေဃမင်းသားတွေလို့သလိုမြို့ထဲမှာလည်းပဲပြင်းမော်ရှိသမျှကိုပြင်ဆင်တဲ့အခါကျတော့ဒီဝိကရမြတ်စွာဘုရားနာမည်လမ်းတစ်လျှောက်လုံးကိုတန်းစားဆင်ပြီးတော့နေကြတဲ့အခါမှာမညီတဲ့လမ်းတွေကိုပြေဖို့တယ်ရေစားရတဲ့ကြောင့်ကဝါနေမပြေဖို့တယ်ညွန်နေရွှတ်နေထူတတ်တဲ့နေရာမှာမထူတတ်အောင်မညီရွတ်တဲ့မြေရဒီကိုညင်ညွတ်အောင်ပြုတယ်ဟိုတဲပြူလေးတွေခဲပြီးတော့ဗလဲနိုင်သူသဲပြူတွေခင်းတယ်သဲပြူဆိုတာသဲပြူလေးတွေအဲဒီမှာသဲချမ်းချမ်းလေးတွေပန်းပပောက်ပြီးကျဲတယ်အသီးနဲ့တော့ငပြောပင်အရှင်းလေးစိုက်တယ်စသည်ဖြင့်ဒါနပရိကဝေယဝဇ္ဇတွေကိုပြုလို့စီမံနေတဲ့အချိန်အရိစေမာလောင်းတော်သူမိတာရှင်အသေးကမိမိရဲ့သရင်သုံးကမိမိရဲ့ကျောင်းသင်ကန်းပေါ့မိမိသရင်သုံးနဲ့ကျောင်းသင်ကန်းကျောင်းသင်ကန်းဆိုတာလေသစ်ပင်ပါပဲမိမိရဲ့သရင်သုံးနဲ့ကျောင်းသင်ကန်းကအထက်ကောင်းကိုပြန်တက်ပြီးတော့โอ้รามาวดีปิสุปิดาတို့ရဲ့အထက်တောင်းငယ်ခရီးပြည့်သူကြွတဲ့အခါကျတော့ရာမာဝတီပြည်သူပြည်သားတွေ
အဲ့ဒီလိုလမ်းတွေတန့်ရှင်းပြီးတော့နည်းနည်းတက်တက်ဝမ်းမြောက်ဝမ်းသာနဲ့လမ်းတွေကိုတုံ့တင်ရှင်းလင်းပြီးတော့နေတာကိုမြင်တဲ့အခါကျတော့ဩဘယ်လိုအကြောင်းနဲ့များဒီနာမဝတိပြည်သူပြည်သားတွေအလုံးရှုံးနေကြပါလေလို့သူစဉ်းရင်စဉ်းစားတော်မူပြီးတော့အဲ့ဒီလိုလူတွေကကြည်နေတဲ့အချိန်ခါမှာပဲသူကောင်းနေရပြန်ဆက်ဆက်ဆင်းသက်ပြီးတော့အပြစ်ခဲနဲ့ရက်မှရက်ရက်ပြီးတော့ဘာပြောလဲဆိုတော့ဒေါတာတော်ပမှုဒီတော်ဝိရဇာတော်မှာဇေနောကတ္တာတော်ဒီယတိမေသောအင်ဇတံဝတုမာဝနံ။အိုးတန်စီပြည်သားလူများတို့2500ဝန်းမြောက်တဲ့ဆယ်နှလုံးရှိကြတဲ့အတွက်ကြောင့်လံကိုသုံးသိနေကြတယ်။အဘယ်သူရဲ့အတွက်ဘသူလာမှမဟုတ်လို့ဒီလံကိုသုံးသိပြီးတော့ရှင်းလင်းနေကြတာတော့လို့အဲ့ဒီလိုလူလူစုကိုမေးတဲ့အခါမှာဘုဒ္ဓလောကေနုတ္တရောဒီဝင်္ဂရောနာမဇီနောဩဘေဇီလောကနာယကောတတ္တသောတိယတိမေသောအင်ဇတံဝတုမာမတုဝတုမာယနံအိုးသူမိရာရှိသည်ဒါတော့အိုးကျေကျေဖြစ်နေတာသိမသိဘူးလားလောကမှာသူ့ပဲပြိုင်ပဲမရှိတဲ့မင်္ဂဘကိုအောင်မြင်တော်မူပြီးဖြစ်တဲ့ဒီလောကလုံးရဲ့ဥသိကောင်းဆောင်ဖြစ်တော်မူတဲ့ဒီဝင်္ဂရာမြတ်စွာဘုရားဆိုတာလောကမှာပွင့်ထွန်းတော်မူခဲ့ပြီပွင့်ထွန်းနေပြီအဲ့ဒီဒီဝင်္ဂရာမြတ်စွာဘုရားဟာဒီကျွတ်လို့မြို့ရာမဝတိနေပြီးတော့သူကြွလာမှာဖြစ်တဲ့တဲ့ကြောင့်ဘုရားကြွလာကိုရန်အတွက်ဒီလမ်းဒီကိုသုတ်သင်ရှင်းလင်းနေကြတာပါလို့ဒီလိုလူတွေကပြောကြတယ်လူတွေရဲ့အပြစ်စကားလည်းပြောကြတာပေါ့အော်မြတ်စွာဘုရားဖျားပွေပြီးလို့ဓမ္မစကြာတရားတွေဟောလို့အော်အောင်းနေဖြစ်နေတာတော့သိမသိဘူးလားလို့နေတဲ့ခါကျတော့အလောင်းတော်သူမိသားရေသိကအဲ့လိုအပြစ်ပြောတဲ့အခါမှာဒီနေရာမှာအလောင်းတော်ရှင်ရဲ့သူမိသားရှင်ရဲ့အသက်ကဇာဘင်းကြီးနေရပြီတဲ့နောက်ကာလမှာတော်တော်ကြာမှဒီဝင်္ဂရာမြတ်စွာဘုရားပွင့်တယ်ဆိုတာကိုသူသိတာအဲလိုလဲဆိုတော့ဒီသူမိသားရှင်ရဲ့အသက်ဇာဘင်းကြီးနေဖြစ်ပြောင်းဝဲပြီးတော့လူပြည်ကိုခီးမဆိုင်ဖဲနဲ့တော်ရမှာပဲတောင်းရမှာပဲလက်လက်သာသွားလာနေတဲ့အတွက်ကြောင့်လူပြည်မှာဒီဝင်္ဂရာဘုရားလောင်းပြိသန်နေနေတာလည်းမသိဘူးဘွားမြင်တာလည်းမသိဘူးဘုရားဖြစ်တာလည်းမသိဘူးဓမ္မစကြာတရားဟောတာလည်းမသိလိုက်ပဲနဲ့အဲ့ဒီရာမဝတိပြည်သူဒီဝင်္ဂရာမြတ်စွာဘုရားဒေသစာကြီးကြွမှရာမဝတိပြည်သူပြည်သားတွေကဘုရားကိုပြည့်ဖဲ့လို့လံကြီးသုတ်တွေပြင်နေကြတဲ့အခါမှသာနဲ့သူမိသားရှင်အသက်ကကောင်းကင်ကပြန်တက်ပြီးတော့ပြန်ကြွတဲ့အခိုက်မှာကြုံလို့မျိုးကိုဆင်းသက်ပြီးတော့မင်းများတာဒါဖြင့်မသိဘူးလားဆိုတော့မသိဘူးပဲပြောရမှာပဲဒီဝင်္ဂရာမြတ်စွာဘုရားပွင့်တော်တော်မူတာကအာယုကအဲ့ဒီအာယုကဆိုတာလူတွေရဲ့အသက်တန်းဟာတသိန်းဖြစ်တယ်တသိန်းတန်းမှာဘုရားပွင့်တာအဲ့ဒီလူတို့ရဲ့တသိန်းတန်းမှာဘုရားရှင်ပွင့်တဲ့အတွက်ကြောင့်အဲ့ဒီအချိန်ခါမှာရှင်သူမေရာယသိကအနှစ်2000လောက်အသက်ကြီးနေပြီတဲ့အနှစ်2000လောက်ရှင်သူမေရာယသိကဒီဝင်္ဂရာမြတ်စွာဘုရားမပွင့်ခင်မှာမွေးတဲ့အတွက်ကြောင့်အနှစ်2000ဖြင့်ရေတွဲတော့အသက်ရွယ်ကြီးပြင်းနေတဲ့အတွက်ကြောင့်ဘုရားပွင့်တာလည်းမသိဘူးဘုရားမွေးရလည်းမသိဘူးဘုရားပွင့်တာလည်းမသိဘူးဓမ္မဆက်ကြာဟောတာလည်းမသိဘူးဒါကြောင့်သူကဘုရားတို့ဘုရားပွင့်တော်မူတဲ့အချိန်ခါမှာတော့ဒါနာပက္ခလာမာလာနေယသိတွေရှိလားဒါနာတွင်ကာလမှာတော့ယသိဆိုတာကမရှိဘူးယဟန်ဒီပဲရှိတယ်ဒါကြောင့်အဲ့ဒီလိုကြီးကြီးကျယ်ကျယ်အဲလောကရာကြီးတစ်ခုလုံးတုံ့လောက်နေတာတောင်သူမိသားယသိမသိလိုက်ဘူးဒါဆိုတော့တော့လည်းဇံဘိညာဉ်နေနဲ့နေပြီးတော့မွေ့လျော်နေတယ်။ဒါကြောင့်ဘုရားရှင်နဲ့သူမိသားယသိနဲ့တတန်းအားဖြင့်ကြည့်မယ်ဆိုရင်အနှစ်2000လောက်กว่าတယ်တဲ့ဘုရားရှင်ပွင့်တော်မူတဲ့တတန်းကအာယုကလို့ခေါ်တဲ့အနှစ်3000မှာဘုရားရှင်ပွင့်တာ။သူမိသားယသိကအဲ့ဒီဘုရားမပွင့်ခင်အနှစ်2000လောက်သူကအသက်အရွယ်ကြီးရင်နေတာဖြစ်တဲ့အတွက်ကြောင့်တရားပွင့်တာကိုမသိလိုက်ဘူးမသိလိုက်ဘူးဆိုတာလေဇန်သမာပတ်နဲ့နေတာဒါကြောင့်မို့သူကသူ့မိသားယသိဖြစ်နေတာဒါနဲ့ဒီဇာမဝတိပြုစုပြသားကြီးရဲ့ပြောတဲ့စကားမှာဘုရားဆိုတဲ့အတန်ကိုသူကြားလိုက်တဲ့အခါကျတော့အလောင်းတော်ရှင်ယသိရဲ့စိတ်ထဲမှာဘာဖြစ်သွားလို့နှစ်သက်ချင်းပီတိတရားကြီးတဖွာဘဘောတဲ့ဩဘုရားပြဘောတော်ဘောတော်ဒီခောတော်ဒီတော်ဘဘတော်ကကတာဘောဓဘာဝဆိုတဲ့အတိုင်းโอ้พะยะพะยะอ๋อสิทธิ์แท้มาพะยะพี่เนี่ยในสิทธิ์ก็แลไอ้มาตะบัวว่าปอลาได้พะยะพะยะพะยะเนี่ยวันนึงมาชื่อนี้แหละปิติโห
ဘယ်လိုမှမထဲနိုင်အောင်ဖော်ပြပြီးတော့နှုတ်တော်ကပြည့်ပြီးတော့ဝါမြောက်ကြီးဝါမြောက်ပြီးတော့ဩလောကမှာဘုရားဖွင့်နေပြီဘုရားဖွင့်နေပြီဘုရားဆိုတဲ့ဒီသံဃာကြားတဲ့ခါမှာစိတ်ထက်ကအမတန်ဝါမြောက်ပြီးတော့စိတ်မှပြည့်တဲ့ချမ်းသာကိုခံစားတယ်အရာနဲ့ဒီသူ့မိသားရှင်ရဲ့သိရကောင်းတဲ့ကဆင်းသက်တဲ့နေရာအဲ့ဒီနေရာမှာပဲရပ်တည်ပြီးတော့ဝါမြောက်တော်မူပြီးတော့စိတ်ထက်မှာအမတန်ဝါမြောက်အလုံးလုံးပညာအပြည့်ထိမ့်နိုင်ခြင်းတံဝေကတရားတွေဖြစ်တယ်။ဒါဘုရားပြန်ရရမဲ့ပုဂ္ဂိုလ်ဆိုတော့ပညာအပြည့်ထိဝါရင်ထိမ့်နိုင်ခြင်းတံဝေကတရားဖြစ်ပြီးတော့ဩငါသည်ငါလိုချင်နေတဲ့ကောင်းမှုမျိုးကိုစိုက်ပျိုးကျဲဟရာလျာမြေကောင်းသူပွဲဖြစ်တဲ့ဒီဝင်္ဂရာမြတ်စွာဘုရားအထံတော်မှာမြတ်သောကောင်းမှုတွေကိုစိုက်ပျိုးရင်ကောင်းမယ်။ယပိရှင်ပါနဲ့ကင်းလို့တဲ့ရသည်ရှင်ပါမှာကင်းလို့တဲ့ဘုရားပွင့်တော်မူရာဘုဒ္ဓဘာသာနောဝနနောဝမခဏအခါကောင်းအခွင့်ကောင်းတဲ့ကျုံကြိုက်နေရကျုံကြိုက်နေရတဲ့အခါမျိုးမှာအမတ္တမှာရခဲ့ကျုံကြိုက်ခဲ့ပြီးရင်လို့ခေါ်တဲ့ဘုရားပွင့်တော်မူတဲ့အခွင့်အခွင့်ကားနဲ့ကျုံကြိုက်တာအမတ္တကျုံကြိုက်ခဲ့တယ်အခုလို့ဘုရားပွင့်တဲ့ဘုဒ္ဓဘာသာနောဝမခဏရခဲ့ကျုံကြိုက်ခဲ့တဲ့အခါမှာဒီမင်္ဂလာမြတ်စွာဘုရားပွင့်တော်မူတဲ့အခါဒီအခွင့်ကောင်းကြီးကိုငါယူပြီးတော့ငါဒီလိုအခွင့်ကောင်းနဲ့တွေ့ဖို့ရန်အတွက်မလွယ်ဘူးဒီအခွင့်ကောင်းကိုငါရခဲ့ပြီဒီအခွင့်ကောင်းအခါကောင်းကိုငါကြောလုံးမသွားဘဲနဲ့အခွင့်ကောင်းကိုအသုံးပြုမှာပဲနင်းနန်းနာအဲဒီလိုကြံစီတွေ့မျောပြီးကြံစီတွေ့ခေါ်တဲ့အဲလိုကြံစီပြီးတော့သူစိတ်ကဘယ်လိုဖြစ်လဲဆိုတော့အိုးတန်းစီပြည်သားလူများတို့သင်တို့တကယ်လို့များဒီမင်္ဂလာမြတ်စွာဘုရားကြွတော်မူလို့ရန်အတွက်လန်ကြီးသုတ်တင်ရှင်းနေနေတယ်ဆိုလို့ရှိရင်လည်းကျွန်ုပ်လည်းပဲလမ်းလေးတနေရာတော့ပြေးပါငါလည်းသုတ်တင်ရှင်းနေရတနေရာကိုပြေးကြပါငါလည်းမြတ်စွာဘုရားကြွတော်မူရန်အတွက်လန်ကြီးကိုသုတ်တင်မှုရဓမ္မမှုရင်သင်တို့လိုပဲလန်ကြီးတွေကိုရှင်းနေမှုရအတွက်နေရာလေးတစ်ခုလိုတော့ငါလိုချင်ပါတယ်တော့အားပေးချင်ပါတယ်ဆိုတဲ့အခါကျတော့နေရာတောင်းတယ်အဲဒီအချိန်ကမှလူပေါင်းတွေကကောင်းပါပြီရှင်အသေးဒါဆိုလို့ရှိရင်ဒီရှင်ရဲ့တရားပညာလည်းရှိတဲ့တကူအမှုပေါ်လည်းကြီးမြတ်တဲ့ပုဂ္ဂိုလ်တို့ကျွန်တော်ကယုံကြည်တဲ့အတွက်ကြောင့်အတိမပြုတဲ့အခါမှာအသင်ကတော့ကျွန်တော်တရားထဲနဲ့မလုံနိုင်တဲ့ဒီအလုပ်တွေကိုသင်ကတကူတွေနဲ့ဖန်ဆင်းပြီးတော့လုံနိုင်တဲ့အတွက်ကြောင့်ခက်ခဲတယ်ဟာဒီရှင်ပွဲကြီးဆိုတာရှိတယ်အမတန်းမှမငြိမညွတ်တဲ့နေရာတကူသတ်မှတ်ပြီးတော့ဒီနေရာကတော့ဖြင့်ကျွန်တော်လူသားမန်းနေမလုံနိုင်ဘူးတကူရှင်နေသားလေးလုံနိုင်တယ်ရှင်သူမေရာယသိဒီနေရာကိုပြုပြမှာဒီနေရာတွေကိုလမ်းခဲ့မှာလို့ပြောဆိုတယ်ဒါနဲ့သူမေရာယသိပညာသူမေရာယသိပညာရှိဟာဘုရားရှင်ရဲ့အာယုန်တွေကိုအာယုန်ဘုရားရှင်ဆိုတဲ့အာယုန်ကိုစိတ်ထဲမှာထုံနေတဲ့အခါကျတော့ပိဋိတရားတွေဖြစ်ပြီးတော့အိုးငါဘုရားအတွက်ငါအေးရတော့ငါအတွက်အမတန်ကောင်းတာပဲဒီနေရာရက်ကိုဒီနေရာသူတို့ပြေးတဲ့နေရာကိုငါသွားပြီးတော့အကောင်းဆုံးအမုံဆုံးအမုံမြတ်ဆုံးဖြစ်အောင်ငါသွားမှာပဲဆိုပြီးတော့တကူအစားမြေသုတ်တင်နိုင်စွမ်းရှိတယ်နော်သုတ်တင်နိုင်စွမ်းရှိတယ်တခါလေဒီနေရာရောက်ကိုကြည့်ရှုပြီးတော့ဒီနေရာကိုသူကဇာဘင်းကြီးနေရတာကိုရတဲ့ခါကျတော့သူကဘင်းကြီးနဲ့ဖန်ဆင်းလိုက်လို့လည်းရတယ်ဤဇံတကူဘင်းကြီးစွမ်းမြေသုတ်တင်လိုက်လို့ရှိရင်ငါမှအလွယ်တကူခွန်အားမပါပဲနဲ့တခဏတည်းပြည့်စည်သွားနိုင်တယ်တဲ့အဲ့လိုပြည်စည်းသွားလိုက်ရင်ဘာဖြစ်သွားမလို့ငါကိုထဲဝင်းခြင်းမှာနှစ်သက်စီမမဟုတ်ဘူးဒီရသေးဟာသူကဒီကိုနဲ့ဖန်ဆင်းလိုက်လို့ပြီးသွားတာပဲဆိုတော့အဲ့လိုသဘောမျိုးရှိမယ်ယနေ့တော့ကငါကိုယ်တိုင်ကိုကြငါရဲ့အားနဲ့ဝေယဝိဇ္ဇာတွေကိုပြုမှဖြစ်မယ်ဆိုပြီးတော့ကြံစီပြီးတော့အဝေးမှအိုးဒီတဲလေးမြေလေးဟိုပေါ့လေအားလုံးထန်းပြီးတော့ဒီရသေးကြီးဟာရှုပ်ဝက်တွေကိုဖုတ်တယ်ဖော့တယ်ပေါ့နော်ခေါင်းအားနဲ့ဖြစ်တယ်တကယ်တမ်းကျရင်ဒီဇာဘင်းကြီးနေရာတွေအတွက်ကြောင့်ဒီရှင်ဘွက်ကြီးကိုမြေပြည့်ပြည့်သောလမ်းဖြစ်စေသတည်းလို့အဋ္ဌာန်လိုက်လို့ဖန်ဆင်းနိုင်ဖြစ်နိုင်တယ်သို့သောငါဒါတွေလုပ်မယ်ဆိုလို့ရှိရင်တော့လူတွေကအထင်သေးသွားလိမ့်မယ်ငါဘရောမှာမလုပ်ဘူးအဲဘုရားလောင်းတို့ရဲ့ဝိရိယအဲ့ဒီလိုကြံစီပြီးတော့မလုပ်လဲဆိုတော့အဲ့ဒီအဝေးမှာရှိနေတဲ့မြေမုံနေရှင်နေဘွက်ကြီးပုံသောအောင်ဆိုပြီးတော့အဲ့ဒီသဲတွေကိုထန်းတန်းထန်းပြီးတော့ဘွဲ့အိုင်ကြီးကိုဖို့တယ်တဲ့ဒါနဲ့ဒီသူမေလာရှင်သေးရဲ့လုပ်ငန်းလို့ခေါ်တဲ့ဒီတာဝန်ပေးထားတဲ့တာဝန်ပေါ့
ဒီမြေဖို့ရမယ်လုပ်ငန်းဟာလုပ်ဖို့မပြီးသေးမှာပဲဘုရားရှင်ကဒီဘင်္ဂလာမြတ်စွာဘုရားကြွတ်မပြီးသေးဘူးဆိုကြပါစို့တထွာလောက်တမိုင်းလောက်လုံးမယ်ပေါ့လေလူတကိုယ်သာလောက်တော့လုံးမယ်ပေါ့အဲ့လိုဘင်းကြီး၆ပါးပြည့်ဥတော်ကုန်လောကရဲ့၈ပါးတို့ကြောင့်တောင်းလို့ရှင်းနေမရှိတဲ့ကောင်ကိလေသာအညစ်အကြေးကင်းစင်တော်မူတဲ့ကောင်နဲ့ပြည့်စုံတော်မူတဲ့ရဟန္တာမြန်၄သိန်းနဲ့တပွားလမ်းကြီးကိုကြွလာတော်မူတယ်လို့ခင်နေတဲ့ချိန်ခါမှာပဲအဲ့ဒါကြွလာတယ်အဲ့ဒီကြွလာတဲ့ခါကျတော့ဒီဘင်္ဂရာမြတ်စွာဘုရားကြွလာတဲ့ခါမှာဘုရားကြီးကြွပြီးဆိုလို့ရှိရင်ဒီဘင်္ဂရာမြတ်စွာဘုရားကရဟန္တာ၄သိန်းအမြဲမပြတ်ဆံရံပြီးတော့လိုက်ပါတယ်အဲ့ဒီရဟန္တာ၄သိန်းတို့ရဲ့ဂုဏ်ကိုလည်းပဲဘုန်းကြီးတို့အဘိညာဉ်၆ပါးနဲ့ပြည့်စုံတဲ့ဂုဏ်လောကရတရား၈ပါးနဲ့ပြည့်စုံတဲ့အတွက်ကြောင့်မတော်လုံးချင်းရှိတဲ့ဂုဏ်ကိလေသာတည်ဟူသောဂုဏ်ကိလေသာညစ်တိကင်းဝေးခြင်းတည်ဟူသောဂုဏ်လောကရပြည့်စွာဖျားကဟောတယ်အရာလာ၄သိန်းလို့ဟာအလိုနေခြင်းရောင်ရဲခြင်းအဆုံးမစကားတွေကိုဟောကြားနိုင်ခြင်းအဆုံးမစကားတွေကိုယူသေးစွာခံယူခြင်းကာမဂုဏ်အာယုတရားကိလေသာတရားတို့မှာစစ်ခြင်းလူတို့နဲ့မအပ်ဆက်တဲ့လူတို့နဲ့မေမအစမအပ်တဲ့မရောနှောခြင်းရောနှောမှုမရှိခြင်းဝိနည်းက၅ပါးနဲ့ပြည့်စုံတော်မူခြင်းအစရှိတဲ့ညစွာသောဂုဏ်တို့နဲ့ပြည့်စုံတဲ့အကြောင်းတွေကိုဘောရဝေတက္ကရာမှာတော့ဖွင့်ပြထားတာရှိတယ်ဘုန်းကြီးတို့စုတောင်းကားပြုမှာဘလို့ရေးထားတယ်တကောပုံရင်ပိညင်၆ချက်စုံလေပဲ့လေညီသက်စိတ်ချေအန္တရာယ်ဖြင့်ပြေပြေချုပ်တီးလေးတင်ရေတင်လီတို့ရေတင်လဲတို့ဒီပြေချုပ်ဒီရေတင်ရီတို့ရေတင်လဲလို့ပဲကြီးကြီးသွင်းပြန်စင်သာအညွန့်သာသာပြန်လျက်ရွှေသန့်သင်ချော်ကြောရရောရင်ကြောရရောဆိုတာကဒီပြေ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 ရှိတဲ့အကြောင်းကိုပြောတာရှင်သောအဟံမောမောရန်လျက်တိခံသက်သက်ရမမြူကြည်မဲ့မတီမဲ့မမြည်သည်ရည်သွေးမင်းဆန်ရွှေနဲ့ခံ၍ဝဆံဖားပါကြားသို့ထွားသာလျက်ပါကိုယ်ဤအမည်မည်ဖြင့်ရှေ့တည်နိုင်ချက်ဣတရတိတန်းချက်ဝဲကြည့်တင်ကုန်ပြီသာဒေကြည့်အတိတတ္ထရိနအေဟိဘိက္ခုအေဟိဘိက္ခုအေဟိဘိက္ခုကျုပ်ကုန်နုလည်းဂျေဇူးနန္ဒာမေတ္တာချိုမေတ္တာချိုလည်းမြတ်စွာဘုရားလေးသိမ်းမြတ်လောက်မြောက်တော်သံဃာယန္တာလည်းနောက်ပါမကျွင့်မိုးလာမင်းနဲ့ထိန်လင်းကျဲသူပြုလက်သည်ဆိုပြီးတော့ရှင်မသီလဝန္တကအဲ့ဒီလိုဆုတောင်းကားပြုမှရေးသားထားတယ်အဲ့ဒီလိုဒီဘင်္ဂရာမြတ်စွာဘုရားကြွတော်မူလာလို့ရှိရင်လေးသိမ်းလေးသိမ်းယန္တာလေးသိမ်းနဲ့အတူတကွခီးကြွတော်မူတဲ့အခါမှာလူတွေနဲ့ဒီမြမာလေးလူနာမြမာအပေါင်းတို့ကစီရဒီပြောခင်းကျိုးစိုးကြတယ်ရှင်လာနဲ့သက်ပြီးတော့ဝမ်းမြောက်ပြီးတော့ကောင်းကြီးလေးကျွေးကျော်လေးဘူးတာရုတွေခေါ်ရတယ်ပေါ့လေအရိကမဏပေါင်းတွေကိုလည်းလူတွေကမြင်သလိုလူပေါင်းတို့ကလည်းနှစ်တွေကိုမြင်ကြတယ်လူတွေနှစ်တွေနှမျိုးစုံဖြစ်လို့ချီမိုးရှင်ခိုးပြီးတော့နေတဲ့ခါမှာမြတ်စွာဘုရားနောက်တော်မှာလိုက်ပါလာကြတယ်နှစ်တွေကလည်းနှစ်တွေရဲ့ဒုတိယလူလင်းနေလူတွေကလည်းလူတွေရဲ့ဒုတိယလူလင်းနေအဲ့လိုနှမျိုးနှစုံတိခတ်ပြီးတော့ရသော်ဘုရားနာမှာလိုက်တော်မူလာကြတယ်တဲ့အကောင်းကြီးမှလိုက်ပါလာကြတယ်နတ်ဒီကလည်းနတ်ပန်းလို့ခေါ်တဲ့မန္တဝရနတ်ပန်းမန္တဝရနတ်ပန်းဆိုတာထင်ရှားတဲ့ပန်းဘရမကျာပန်းတင်းလဲတဲ့ပန်းများကိုမြတ်စွာဘုရားရဲ့အထက်နဲ့အောက်ဝဲရဟိုဟိုဒီဒီကိုဖြန့်နှံပြီးတော့ကျင်းမြောက်ပူဇော်ကြတယ်တဲ့မြေပြင်မှာလိုက်ပါကြတယ်လူတွေကလည်းစကားပန်းတို့ခြေယူပန်းတို့ကြီးပန်းတို့ခံခေါ်ပန်းတို့ပေါင်းရပန်းဆက်သွားပန်းစတယ်မွေးကြတယ်အဲ့ဒီပန်းနေနဲ့ဖြောင်းမြောက်ကျဲပြီးတော့ပူဇော်ကြတယ်အဲ့ဒီခြေခါမှာသူမေရာရှင်ရဲ့တရားနဲ့တန်စာဆင်ထားတဲ့သူမေရာရဲ့တရားတန်စာဆင်ထားတဲ့ဒီလမ်းခီမှဖြင့်ဒီဘင်္ဂရာမြတ်စွာဘုရား32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်ကြီးတို့ဖြင့်တန်စာဆင်တဲ့80သောလက္ခဏာငယ်တို့ဖြင့်နှစ်သက်စွာထပ်မံ၍ခြေလေထအပ်တကဲ့သို့ကိုရုံမြတ်ရဲ့အမင်းပြတောက်ပါတဲ့နိစ္စလောမေဇာလောဘာသာလို့ခေါ်တယ်မေဇလာလောဩဘာသာပေါ့အမြဲပြတ်ဒီရောင်ကြီးတော်တွေထွက်နေတဲ့ရောင်ကြီးတော်တို့ဖြင့်ဘုရားရှင်ကိုဘုရားရှင်ရဲ့ကိုရောဘာထွက်နေတဲ့မေဇလောဘာသာလို့ခေါ်တယ်မေဇာဩဘာသာမေဇလာဩဘာသာမတော်မလို့တဲ့အမြဲတမ်းထွက်နေတဲ့ရောင်ကြီးတော်တို့ဖြင့်
ကောင်းစွာဝန်းရံပြီးတော့ရှိပြီးတော့ချက်သေးနဲ့ပြည့်စုံတဲ့အင်းနီလာမြတ်ကြောင့်နဲ့တူတဲ့ကောင်းငင်ပြမအထူးထူးပြားပြားသောလျက်နယ်နာပန်းပြတ်သားသလိုပဲပြားပြားသောရောင်ကြီးတော်ဒီလွတ်ပြီးတော့ရူပကာယရဲ့တည်တည်ချင်းအထွတ်တည်သောရကြောင့်ရောက်တော်မူတဲ့ရွှေတုံးရွှေတိုင်းပမာဒီပင်ကရမြတ်စွာဘုရားရဲ့အတဘောခန္ဓာကိုယ်တော်ကြီးကိုမျက်စိဖြင့်ဖွင့်ပြီးတော့မျက်စိကိုမမဲ့ဘူးပြောရမှာကိုဒီမျက်စိဖွင့်ပြီးတော့မျက်လုံးကြောင်လုံးကြည့်ပြီးတော့ဖွင့်မြင်တဲ့ကြည့်ရှုဖူးမြင်တဲ့အခါကျတော့ဘုရားရှင်ရဲ့အဲ့လိုအသေးလေးကိုဖူးမြင်တဲ့အခါကျတော့ငါသည်ဒီဒီမင်္ဂလာမြတ်စွာဘုရားဓမ္မအသက်ကိုစွရပြုရငါတက်နေငါမှာအသက်သေးသေးပေါ့အယောကြီးကြီးကြီးခန်းခန်းဆိုတော့မြတ်စွာဘုရားဒီဒီရှင်မြန်ရှင်ညွန်ကြီးတဲ့မှာနင်းပြီးတော့ကြွသွားမယ်ဆိုရင်မသိတော့ဘူးတဲ့ငါအသက်သေးပြီငါခန္ဓာကိုယ်ဘဝကိုနင်းပြီးတော့ဘုရားရှင်နဲ့တော့အတန်ကလေးသိန်းကြွလို့ငါခန္ဓာကိုယ်ကြီးအသက်ဆွတ်မယ်ဆိုရင်လည်းငါဆွတ်နိုင်နေတယ်ဒါကြောင့်မလို့ဒီရှင်ညွန်ပြောင်းမှာဆဲသွားမြတ်စွာဘုရားကြွတော်မူပါစေနဲ့ဗရမယပြင်းများချက်နဲ့တူးတဲ့ငါရဲ့ခန္ဓာကိုယ်ကိုနင်းကြွပါစေသတိထို့တူပဲရန်သာလေးသိန်းလုံးနဲ့တော့ငါရဲ့ကြောကိုအပြင်းပေါ်ကိုနင်း၍ကြပါစေသတိနေရကြတော်မူသည်အတွက်ငါအတွက်တကားလားရှင်ဒီကာလရှင်ဒီကာလပတ်လုံးရှင်စွာသောကာလပတ်လုံးအစည်းဝါချမ်းသာများကိုရဖို့ရန်ဧကံဖြစ်လိမ့်မယ်ဆိုပြီးတော့အဲ့ဒီကိုသူအဋ္ဌံလိုက်တယ်ကြံစီလိုက်တယ်ကြံစီလိုက်ပြီးတော့သူ့မှာပါလာတဲ့ဆန်စီပေါ့ဆန်စီဆိုတာယသိတွေကဆန်ထုတ်တာကိုအဲ့ဒီဆန်စီဆန်လုံးကြီးကိုဖြေးပြီးတော့တင်းတဲ့ရေခင်းအဲ့တည်းရေကိုတားရေခင်းအဲ့ဆန်ကြီးဝန်လို့ခေါ်တဲ့တောက်ချပေါ့ရောတိသင်္ကန်းလေးအဲ့ဒီရှိုးတဲ့သင်္ကန်းလေးကိုမဲညိုတဲ့အဆင်းရှိတဲ့အမတန်းမှရှင်ညွန်ဖြစ်တဲ့ရှင်ညွန်ပြောင်းမှဖြန့်ခင်းပြီးတော့ဗရမယပြင်းချက်စီအပ်တဲ့တရားနင်းချမ်းပမာထိုကန္နာကိုကြီးကိုဝါရမပြီးတော့ဝတ်တော်မူတယ်ငါခန္ဓာကိုယ်ကကြွပါစေလို့ဘုရားရှင်အဋိဌံထားတဲ့ပေါ်လေးဒီသူ့မိသားရဲ့အသေးကအဲ့လိုအဋိဌံလိုက်တယ်အပြားပြားမောက်ပြီးတော့အတိတ်ထန်လိုက်တယ်မင်းတို့ပြန်ကြတော့မှမြတ်စွာဘုရားဗျာလေးပေးပုံလေးကိုမင်းတို့ပြန်ကြတော့မှဟောကြမယ်ဒီနေ့တော့တလောက်တင်ရနာပြီးတော့သူ့မိသားရဲ့သိကမြတ်စွာဘုရားရှင်ရဲ့လမ်းခီမှာပြပြပါစေဆိုပြီးတော့အသားကိုကိုယ့်ရဲ့ခန္ဓာကိုယ်ကိုတရားခင်းပြီးတော့အယိုးကြီးကြီးအေးခန်းကအသက်ပင်သေးသေးတန်ခါလေးသိန်းနဲ့တော့ငါရဲ့ခန္ဓာကိုယ်ဘောကကြွပြီးတော့နင်းပြီးတော့သွားပါစေသတည်းတရားပမာနင်းပြီးတော့သွားပါစေသတည်းလို့အဲ့လိုကြမ်းစည်းပြီးတော့ဝါရမောက်လိုက်တယ်နော်မနေ့ပြန်ကြတော့မှဒါဆက်ပြီးတော့ဟောမယ်ပေါ့ဒါဟုတ်ကြည့်တော့အဖြစ်ဒီဘုရားလောင်းသူမိသားရဲ့တည့်ရဲ့တတ္တာလို့ခေါ်တဲ့ယုံကြည်ခြင်းတတ္တာတရားဟာဘလောက်တောင်အထွတ်ထည့်ရောက်နေလဲဆိုတာကြည့်ပြီးတော့ဒါဖြင့်ဘုရင်တို့တတ္တာတရားဒီအစွမ်းရှိရမယ်ပညာအစွမ်းရှိရမယ်ဝိရိယအစွမ်းရှိရမယ်ပညာအစွမ်းတတ္တာစွမ်းဝိရိယအစွမ်းရှိတဲ့ပုဂ္ဂိုလ်ဒီမှာဒါမျိုးပြုလုပ်နိုင်တဲ့အလုပ်တွေဖြစ်တဲ့အတွက်ကြောင့်ဘုရားဖြစ်ဖို့ရန်ဆိုတာလွယ်ကူတဲ့အလုပ်မဟုတ်ဘူးတဲ့ဗျာရေရဖို့ရန်တွယ်တဲ့လွယ်ကူတဲ့အလုပ်မဟုတ်တဲ့အတွက်ကြောင့်မိမိတို့ပါပညာစွမ်းအားတတ္တာစွမ်းအားဝိရိယစွမ်းအားတွေပြည့်စုံအောင်ဆောင်ရွက်နိုင်ကြပါစေကုန်သတည်းမြန်မာနိုင်ငံတွင်မေတ္တာပို့ဆုတောင်းကြရအောင်နမောတတ္တဗဂဝါတော်ရတ္တသမ္မာတံဗုဒ္ဓတ္တနမောတတ္တဗဂဝါတော်ရတ္တသမ္မာတံဗုဒ္ဓတ္တနမောတတ္တဗဂဝါတော်ရတ္တသမ္မာတံဗုဒ္ဓတ္တအရိယမတ္တကုသရေနယန္တတနာဗရာပိသမစ္ဆာတကောဥစုစာသူစုစာသူသောသတ္တမုဒ္ဓအနတ္တိမနိသံလောသကောသသူပရောသအဘဂေသောသသံလောကဟောတိတာနေတရယောသနိဘဂောသအဘဂဘောကုလေသောအနန္တုခေတောနန္ဒာခောတမသေကေတိယေနဝိညုပရိဥပဝရယောသူခိနောဝါခေမိနောဟောတုသဗ္ဗတ္တာဟောတုသူခိတ္တံယေကေစီပန္နဗုဒ္ဓတိတတဝါထောင်ရဝနဝသေတာဒီကဝါယေဝမန္တာပိစိမရတကအနုကတုလာတေတဝါယေဝအရိဒာယေဝဒုတိဝတ္တန်ိအဝိဒုတိဘုဒ္ဓဝါသံဝေဒီဝါသဗ္ဗတ္တာဝန္နုသုခိတ္တနာပရပ္ပဏိကောဝေဒနာတိမေညေထကတစီနံကေစီယာရောဒနာပရိကသညာဉာဏ်ဉာဏ်သာဒုက္ခမစ္စေယမန္တာယထာနိယဗုဒ္ဓမောဇာယကဗုဒ္ဓမနုလကေဧဝဝေဒဝဥတေသူမနတံဘာဝေယပရိမာဏမေတ္တံသဗ္ဗလောကသမေမနတံဘာဝေယပရိမာဏဩရာရောဇာတိတိသာအတ္တမရအဝိဓမ္မတပတ္တံတေထံသရနိသိနောအတ္တံယောဝတ္တသာဝိဓမ္မိတောဧတံတရေရေတ္တယမြမမေရံဝိဟာရမိတ္တမဟုတေတိသာနုပကမသီလဝါတ္တနိနသမ္ပန္နော
ကာမေသူဝိနယကိရဏိသာတောကမတေယပုဏ္ဏရေတိလူအချင်းချင်းလက်ပါချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေနှိစ္စလူချင်းအချင်းချင်းကင်းရှင်းကြပါစေတပ်ပြလူချင်းအချင်းချင်းကင်းရှင်းကြပါစေဆဲလူချင်းအချင်းချင်းကင်းရှင်းကြပါစေမြန်မာနိုင်ငံမှာမတရားဖန်စီတိုင်းသိမ်းပြီးဝင်နေကြအကုန်လုံးနိုင်ငံတော်ကြီးတိုင်းပြည်ကပုဂ္ဂိုလ်ဖြစ်တဲ့ကမ္ဘာကြီးတော်ဆန်းစုကြည်နဲ့လူနိုင်ငံတော်သမ္မတဦးမြင့်အပါဝင်နိုင်ငံသူနိုင်ငံသားအားရှင်လူပြည်သူပြည်သားဒါယနာကြီးကောင်းတော်မှာအလုံးတို့ဒီဘေးကတည်းကင်းကြပါစေတောသားကတည်းကင်းကြပါစေဆဲကတည်းကင်းကြပါစေနောက်ဇေဝနေနေကြပါစေအစသာရရအောင်မြင်ချမ်းသာကြပါစေမတရားဖန်စီခံရခြင်းညီမခံရခြင်းနဲ့ဆက်ခံရခြင်းသောနောင်ခံရခြင်းတို့မှာမြန်ဆုံးလုံးရောက်ကြပါစေတဲ့ခံရင်ပြီတော့မှလည်းကင်းဝေးကြပါစေတထန္တရာကပိရောဝေကန္တရာကပိရောကန္တရာကပိတို့မှာမြန်ဆုံးကင်းဝေးကြပါစေလုံးရောက်ကြပါစေတိုင်းသူပြည်သားလူများတို့ကြီးကောင်းတဲ့အလိုဆန္ဒအများနဲ့အမြန်ဆုံးပြောအောင်မြင်ကြပါစေတို့တို့ရဲ့ယူကရိန်းနိုင်ငံတွင်မှဆေးတို့ကရောက်နေကြတယ်စစ်ပေးဒဏ်ခံရတဲ့နိုင်ငံသူနိုင်ငံသားအလုံးနဲ့တို့ကဘာသူဘာသာအလုံးတို့ဒီလည်းပဲဒီရန်ကတိကင်းနေကြပါစေ၊ရောသကတိကင်းနေကြပါစေ၊ဆဲကတိကင်းနေကြပါစေ၊နောက်ဆဲဝင်နေနေကြပါစေ၊စပ်ပါရရာအောင်မြင်ချမ်းသာကြပါစေ။မတရားပန်းစီခံရခြင်း၊ညီမခံရခြင်း၊နှိစ္စခံရခြင်း၊ချုံနောက်ခံရခြင်းတို့မှာအမြင်ဆုံးလုံးရကြပါစေ၊တရားခံခြင်းပေတို့မှာလည်းကျင့်ဝေးကြပါစေ။ဘဝသောတဝိဘောဓတေနောလောကန္တကုဝိတုဣတိနာသံဇနာသုတိဟောတုသဗ္ဗံ၊ပြရိတိဥပသမတုပန္နာတေသမုဇ္ဇတုယေရိသနိကမောမေကောမဂောသစ္စံိကံဒုက္ခဣတိနသောဇိနံသူတိယောတုတ္တပရာပြာတိတုပသမတုပန္နာလေသမုဇ္ဇတုသံဃောဝေဒိနကန္တာရောပုံညခေတောနုတောဣတိနသောဇိနံသူတိယောတုတ္တပရာပြာတိတုပသမတုပန္နာတေသမုဇ္ဇတုဘုရားကုဏောတရားကုဏောသံဃကုဏောဘုရားယရဏတရားယရဏသံဃယရဏတို့သည်လောကမှာရှိနေတဲ့ယရဏတွေကုန်နေတဲ့မောမြတ်သားလောနဘာဝေကုန်ဤကဲ့သို့ပင်္ဂနဲ့သစ္စာကားကိုဆိုရတဲ့အတွက်ကြောင့်အဲ့ဒီမြန်မာနိုင်ငံသူနိုင်ငံသားရရှိလူပြည်သူပြည်သားအလုံးစုံပြည်ပြာဝေးဝါးကြပါစေကုန်သတည်းအချောင်းနောက်ဘက်မှာအလုံးစုံများကြပါစေကုန်သတည်းဝါဒသဘာမေရရခေလူသဘာဒေဝတာသဘာဗုဒ္ဓံဥပါဝေနတရာသူခေဘုံတုတေဝါဒသဘာမေရရခေလူသဘာဒေဝတာသဘာဓမ္မံဥပါဝေနတရာသူခေဘုံတုတေဝါဒသဘာမေရရခေလူသဘာဒေဝတာသဘာသံဃံဥပါဝေနတရာသူခေဘုံတုတေဝါဒသဘာမေလရကံသဘာတိဝတာသဘာတံဃာနုဘာဝေနသရာသူတိဘုံတို့တိသဘာမေလခသိနောပြီသောပန္နသရာဇိဝဇံသာများသည့်အကြောင်းကောင်းမြတ်သောတရားတော်နာမေလသည်ဘဝသူဖြစ်ပါစေသည်သဘာတိဝတာခသိဝန်သောမြေနာကောင်းနာပေါင်းတို့သည်ရကံတို့အစဉ်ဆောက်ချောင်ကြပါစေကုန်သည်သဘာဝရနုဘာဝေနသခသိဝန်သောဘုရားရှင်တို့ကိုယ်တော်အနုဘော်တော်ကြမှာကောသဘာဓမ္မနုဘာဝေနသခသိဝန်သောတရားတော်တို့ကိုယ်တော်အနုဘော်တော်ကြမှာကောသဘာတံဃာနုဘာဝေနသခသိကုံသောတံဃာတော်တို့ဤကုံသောအနုဘောရောကြောင့်မောင်တိတောမကတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နှင့်တပါမြန်မာနိုင်ငံသူနိုင်ငံသားရရှိလူပြည်သူပြည်သားအတိုင်းအတာကြီးကုံမောင်တို့မှာအာလုံးတို့နှင့်အတူဤကဘာသူဘာသာအာလုံးတို့အားသရာခခသိသူခီကိုစိတ်နှပြချမ်းမှာချမ်းသာခြင်းရှိကြကုန်သည်ဘုံသူဖြစ်ကြပါစေကုန်သည်